မသိတာကိုမသိခြင်းကြေးစားပိုကာကစားတဲ့အမျိုးသမီးတစ်ယောက်ရဲ့အင်တာဗျူးကိုကျွန်တော်ကြည့်လိုက်ရတယ်သူ့နာမည်ကို James လို့ပဲခေါ်ကြပါစို့ James ကပိုကာကစားတဲ့တက်တန်းတစ်လျှောက်မှာဒေါ်လာတန်းပေါင်းများစွာနိုင်ခဲ့ဘူးတယ်ဒီအောင်မြင်မှုရဲ့လှုပ်ဝက်ချက်ကဘာများပါလဲဆိုပြီး Journalist ကသူ့ကိုမေးတယ်ဟိုဘက်ကစားသမားရဲ့အရေးအကဲကိုမြင်တက်ဖတ်တက်လို့များလားပေါ့မဟုတ်ဘူးတဲ့ဂျိန်းကပြန်ဖြေတယ်ဒီလိုမြင်တက်ယုံနေတော့အပျော်တမ်းအဆင့်ကတက်လာမှာမဟုတ်ဘူးတဲ့ကက်ဆီနိုရိုယယ်ဂျိန်းစပွန်ဆာကားတဲ့ကဖဲရိုက်တဲ့ဇက်ဝင်ခန်းကိုကြည့်ဘူးကြမှာပါအဲ့ဒီဇက်ဝင်ခန်းထဲမှာဂျိန်းစပွန်ကပြိုင်ဘက်ကစားသမားရဲ့အရေးအကဲကိုပိုင်ပိုင်နိုင်နိုင်ဖတ်ပြသွားနိုင်တာကိုအဲ့ဒီဇက်ကားထဲမှာဂျိန်းစပွန်ရဲ့ပြောပုံအရဆိုရင်ပြိုင်ဘက်ကစားသမားရဲ့မျက်နှာရိပ်မျက်နှာကဲကိုတေချာကြည့်ဖို့လိုတယ်လက်ထဲကဖဲကောင်းနေပြီဆိုရင်အဲ့ဒီလူဘလို့မှဟန်မဆောင်နိုင်ဘူးမျက်ခုံးတွန့်သွားတာပဲဖြစ်ဖြစ်ချောင်းဟန့်တာပဲဖြစ်ဖြစ်နှစ်ထင်ကိုလက်နဲ့ပုတ်မိတာပဲဖြစ်ဖြစ်အမူအရာတစ်ခုခုတော့ပေါ်ကူပေါ်လာတယ်တဲ့ဒါပေမဲ့ပိုကာကိုကြေးစားအဆင့်ထိကစားလာတဲ့ဂျိန်းကတော့ဂျိန်းစပွန်ပြောတာကိုလုံးဝလက်မခံဘူးအလကားအထိပ္ပယ်မရှိတဲ့အယူအဆအမှားကြီးတဲ့ဂျိန်းကဆက်ရှင်းပြတယ်ဟိုဘက်ကစားသမားရဲ့အရေးအကဲကိုကြည်ချင်းအားဖြင့်ဘာကိုတွေ့မလဲသူ့လက်ထဲကဖဲချက်တွေအပေါ်မှာသူထင်နေတဲ့ထင်မြင်ချက်ကိုပဲမှန်းဆလို့ရမယ်တကယ်အမှန်တရားကိုမမြင်နိုင်ဘူးနည်းနည်းရှုပ်သွားသလားဂျိန်းကဆက်ရှင်းပြတယ်သူပိုကာကိုကြေးစားအဆင့်စပြီးကစားကာစတုန်းကပေါ့သူနဲ့ပြိုင်ဘက်ကစားသမားနဲ့ထိတ်တိုက်တွေ့ကြတယ်ဇပွဲပေါ်မှာဒေါ်လာ2,000,000+လောက်ပုံနေပြီအကျိတ်အနေဖြစ်နေပြီဂျိန်းကပြိုင်ဘက်ရဲ့အရေးအကဲကိုဖတ်တက်အောင်ကြိုတင်ပြီးလေ့ကျင့်ထားလာပြိုင်ဘက်ကစားသမားရဲ့လက်ထဲကဖဲကောင်းနေပြီဆိုတာကိုသူ့မျက်နှာကိုကြည့်လိုက်တာနဲ့တင်သိနေတယ်ဒါနဲ့ဂျိန်းဆက်မလိုက်တော့ပဲအရှုံးပေးလိုက်တယ်ဒါပေမဲ့ပြိုင်ဘက်ကစားသမားလက်ထဲကဖဲတွေကိုတကယ်တမ်းချပြလိုက်တော့သူ့ဖဲချက်တွေကဂျိန်းထင်ထားသလောက်မကောင်းဘူးအရှုံးမပေးဘဲဆက်ကစားရင်ဂျိန်းနိုင်သွားမှာပြိုင်ဘက်ကစားသမားကသူ့လက်ထဲကဖဲချက်တွေအရန်ကောင်းနေပြီလို့သူ့ဘာသာသူထင်နေတာလေပြိုင်ဘက်ရဲ့ထင်မြင်ချက်ကိုယုံမိပြီးဂျိမ်းကအရှုံးပေးလိုက်တာတကယ်တမ်းကဂျိမ်းကအဲ့ဒီကစားသမားထက်ပိုတော်တဲ့သူဟိုလူကသူ့ဖဲသူတေချာမတွက်တက်ပဲနိုင်ပြီးထင်ပြီးမန်တက်နေတာအဲ့ဒီပွဲပြီးကလေးကအရေးအကဲဆိုတာကိုဂျိမ်းလုံးဝမယုံကြည်တော့တာပဲသူများထင်မြင်ချက်ကိုအားမထားကြတော့ဘူးလက်တွေ့ကြတဲ့အချက်လက်တွေကိုပဲအားကိုးတော့မယ်။နောက်ပိုင်းမှာဂျိမ်းတယောက်သူများရဲ့အရေးအကဲဆိုတာကိုမကြည့်တော့ပဲအချက်လက်တွေကိုပဲခေါင်းထဲမှာမှတ်ထားတော့တယ်။ဘဲသူတွေဘဲဖဲချက်တွေရထားတယ်လဲ။ဖဲထုတ်ထဲမှာဘာဖဲတွေဘယ်နှချက်ကြံသေးတယ်လဲ။နိုင်ခြေဘလောက်ရှိတယ်လဲ။ရှုံးဖို့ရာဂိုင်းနှုန်းဘလောက်များတယ်လဲ။စတဲ့လက်တွေ့အချက်လက်တွေဟိုဘက်ကစားသမားနဲ့မပြိုင်တော့ပဲအချက်အလက်တွေနဲ့ပဲထိတ်တိုက်ရင်ဆိုင်တော့လေပိုကာကစားတဲ့အခါအရှုံးများတဲ့သူတွေရဲ့အဓိကအားနည်းချက်ဆိုတာဘာလဲဂျိမ်းကရှင်းပြတယ်ဒီလူတွေကပိုကာကစားနည်းကိုလူနှစ်ယောက်ညံရည်ချင်းပြိုင်တဲ့ပြိုင်ပွဲအဖြစ်ပဲမြင်နေကြတာလှည့်ကွက်တွေတံပြန်ပရိယေတွေလှိုင်းလှိုင်းကြီးသုံးကြတဲ့ညံကစားပွဲကြီးပေါ့ဒါပေမဲ့ဂျိမ်းအတွက်တော့ပိုကာဆိုတာအချက်အလက်တွေရာဂိုင်းနှုန်းတွေနဲ့တိဆောက်ထားတာသူများတကာရဲ့ထင်မြင်ချက်တွေဆိုတာအထင်အမြင်တက်တက်ပဲအမှန်တရားမဟုတ်ဘူးပိုကာမာတွေမကဘူးအပြင်လောကမှာလဲဂျိမ်းမြင့်အတွေးအခေါ်ကအသုံးဝင်တယ်အစည်းအဝေးတွေမှာဆုံးဖြတ်ချက်ချတဲ့နေရာတွေမှာကိုယ့်ရဲ့စိတ်ကူးကိုချပြရတဲ့နေရာတွေမှာသူများရဲ့ဖန်တီးမှုကိုသုံးသပ်ရတဲ့အချိန်တွေမှာတချို့လူတွေကသူများထက်ပိုပြီးတိမ်မွေ့မယ်သူများထက်ပိုပြီးအတန်ကျင်မယ်ပိုပြီးကစားသွက်မယ်ပိုပြီးပြောတတ်ဆိုတတ်မယ်ပိုပြီးဆွေတက်မြူတက်မယ်ဒီလိုလူတွေကိုကြည့်လိုက်ရင်ကိုယုံကြည်မှုအပြည့်ရှိတဲ့အရေးအယောင်တွေလွှမ်းနေတယ်ကျွန်တော်တို့ကလည်းသူတို့ရဲ့ကိုယုံကြည်မှုရှိမှုကိုအထင်ကြီးမိသွားတတ်ကြတယ်အဲ့ဒီမှာဇဝေဇဝါဖြစ်လာတယ်သူတို့ပြောတာဟုတ်မှာပါဆိုပြီးယုံကျင်လာတယ်ဘာလို့လဲဆိုတော့ဒီလူတွေကတိတ်သေးကြနေတာတိတ်ပြီးယုံကြည်မှုရှိနေတာကိုငါမသိတာကိုသူသိနေလို့ဖြစ်မှာပါဆိုပြီးအလိုလိုအရှုံးပေးကျင်လာတာမဆန်းပါဘူးဒီလိုနဲ့ကျွန်တော်တို့တွေလက်ထဲကဖဲချက်တွေကိုအသာမှောက်ချဆက်မလိုက်တော့ပဲပြေးထွက်လိုက်ကြရောဒ
ဒါပေမဲ့တေချာစဉ်းစားကြည့်ဒီလူတွေသူတို့ကိုသူတို့အယံယုံကြည်နေတာတေချာနေတာတကယ်ရောအခြေအမြစ်ရှိရဲ့လားဆောစောကပြိုင်ဘက်ကစားသမားလိုသူ့လက်ထက်ကဖဲကိုသူ့ဘာသာသူအထင်ကြီးနေတာရောမဖြစ်နိုင်ဘူးလားကျွန်တော်တို့လက်ထက်ကဖဲလောက်မကောင်းပဲပုံညံ့နေတာရောမဖြစ်နိုင်ဘူးလားကျွန်တော်တို့တီးတဲ့လောက်တောင်သူတို့တီးရဲ့လားသူတို့မှားနေရင်ဘယ်လိုလုပ်မလဲတခါတလေကြရင်ကိုကိုကိုတိတ်ယုံကြည်နေတဲ့သူတွေဆိုတာဘာမှမသိတဲ့သူတွေဖြစ်နေတတ်ကြတယ်ဒီအကြောင်းအလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံနှုတ်တင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်